รมติยาเรื่องอาเปียนมีเอาเซและข้าดำนาที่มาห้องในนอที่ชื่อตะคูกูดำบูมาท่าในบูเมียนามางานเลยนี้จะนี่ได้ใส่มาท่าเพียนในโลมาปัตตาดาใจในลีนาวกูไม่รู้ต่อมาสู้เลยดีเย็นกว่ามันในหามาห้องเวชินิเกเมนเลยนาทีนี้แม่สูงอาจูนี่ยาวใจด้วยเดเมนมูมาลูเจ้าอยู่ในมามูลูไม่อยากในโลมูเลยมามูนายมีกูมาเลยโลสะพัดแต่เจกาแค่อยากแค่จานเองน้ำมันตีมาลามูเลยมามูนายပြင်မရတဲ့ငါအမှများလောကလုံးကဝိုင်းလို့ဖြစ်တယ်ဒါတွေကိုခဏထားပါငါသိတယ်ဒါပေမဲ့နင့်ကိုဘဲကကြမ်းတာနေလို့မင်းနဲ့တူလက်ချစ်ချင်းရှောက်ခဲကြတဲ့လမ်းမစီတို့နေပေးတဲ့ဥပိ္ပခာနဲ့ငါရင်ကိုစွန့်မြစ်လာခဲ့ဖုတ်တိမပါရင်လှုံသားလဲရက်တွေတော့မူးရလာတယ်နေပေးတဲ့ခံရကိုတက်ရှင်နိုင်ဖို့တတ်ထုစစ်လာခဲ့မုန်းလည်းမမုန်းနိုင်တော့ငါမှခံစားရရူးဖြစ်တာပဲခုခေတ်မှာတစ္ဆာမြစ်တာအချစ်စစ်တွေကရှားပါနေလို့ရင်လုံးမျိုးတစ်ခေါက်တော့ဖြစ်ဖြစ်ပြန်လာခဲ့ပါနာနာနေဖို့နေငါကိုပြန်ချစ်မယ်ဆိုရင်ဒါတွေကဟာလာတွေမို့နေချစ်ကဟာသားတွေမို့ပတ်ဝန်းကျင်ကလာတားနေလို့ဒါရမြောက်စွာကိုတိတ်မှချန်ရည်လို့ထားခဲ့လိုက်ပါငါနှစ်တွက်မှိုက်ပါချမ်းသာတဲ့ဘဲများတဲ့ကြိုက်ပါအရင်ဆုံးအိမ်ပြန်ချင်ချစ်သူလေးမင်းရဲ့ခါကိုပတ်ဘလူးမလေးနဲ့တည့်ရဆက်တဲ့စဲကိုလာဝါမျိုးလိုက်မုန်းနေမမုန်းနိုင်မိကူမလွယ်လို့ဖတ်တဲ့ချိန်ကခံရခက်ကြနေတာမသိပါလားမုန်းနေမမုန်းနိုင်ရှေးဆက်မဖြစ်နိုင်လို့တေချာစင်းစားရဲ့လာနေတတယောက်ကိုရွှေ့လိုက်ပြီလားငါမမုန်းလို့မရလို့ဘယ်တော့မှမေ့နိုင်လို့မင်းကိုလွမ်းနိုင်ကောင်းငွေကိုချိကမေးမိုင်လို့ငါဘာတွေလုပ်ခဲ့မိလို့လဲနေချင်တာသူအသေးတယောက်ကိုတွေ့